ဘုရားရှင်သန္တာတော်မြတ်တွင်၌ ရရှင်ကတော်မြတ်ကြီးပွင့်တော်မူရာဤဌာနတွင်ဘုရားပုဇနိယအဖြစ်အနေသာတွင်ပူဇော်ခြင်းကောင်းမှုရဏဂုံသုံးပါးတို့ကသောက်တည်ခြင်းဖြစ်သောသီလကုသိုလ်ကောင်းမှုဒါနကောင်းမှုကုသိုလ်ကံစေနာတတ္တိအရှင်ဟုံးတို့ကြောင့်အလိုမရှိအပ်သောအနိဋ္ဌဗေဒယမခန္တိကင်းလို့ရင်းကြဂုဏိတာဖြစ်၍ တောင်းထင်းဒီလဒါနစာကိပါရမီကုသိုလ်မင်းညွန်ပဲဝိဘဝတူတူနဲ့မက်ဖို့နိဗ္ဗာန်ရလွဲကြသည်ဖြစ်ကြပါစေအဟံဗန္တိဣဒရနေနတဟအာဇေဝဓမ္မကတိလံသမာဓိယာမိ ဖေယသေယသေယတိတော်သည်ယသဖေယရှင်ကိုဖေယရှင်ကိုသင်ရေကင်းပြသင်ရေကင်းပြသန္တရာအောင်သန္တရာအောင်သောက်ချောက်တတ်သောသောက်ချောက်တတ်သောဥဝေယဟုရဥဝေယဟုရအတ္တသေသောဥဝေယစီကဥဝေယစီကတိမတာတိတယံတိမတာတိ ယသဖေယရှင်ဟောကြားတော်မူသောတရားတော်မြတ်ကိုယ်လေးသိရေကင်းပြသိရေကင်းပြသန္တရာအောင်သန္တရာအောင်သောက်ချောက်တတ်သောသောက်ချောက်တတ်သောဥဝေယဟုရဥဝေယဟုရအတ္တသေသောအတ္တသေသောဥဝေယစီကဥဝေယစီကတိမတာတိဖေယ ယသဖေယရှိဤသတိသာဖြစ်သောသံဃာတော်မြတ်ကိုယ်လေးသံဃာတော်မြတ်ကိုယ်လေးသိရေကင်းပြသိရေကင်းပြသန္တရာအောင်သန္တရာအောင်သောက်ချောက်တတ်သောသောက်ချောက်တတ်သောဥဝေယဟုရအတ္တသေသောဥဝေယစီကဥဝေယစီကတိမတာတိဖေယ ဘာသောအာဒီဝဒီလာရောမြတ်ကိုယ်လေးကောင်းစွာသတ်တည်ပါသည်ဖေယမေတ္တာဖြန့်ရရအောင်အယတ်ဆင်းမျက်နှာနှင့်ဣရဂုံသောအနန္တအကြဝလာနေ အနန္တမြတ်စွာသတ္တဝါဒုနမြေမပေါင်းတို့သည်ဒေယံခတ်တိငိညပါစေသောတခတ်တိငိညပါစေသောတခတ်တိငိညပါစေ ဟောင်းကျူလူရန်ဆန္ဒဤဝါ၍နှလုံးစိတ်ဝမ်း
ဣဉ္ဇံကြပါစေယသဘုရားရှင်ဟောကြားတော်မူသောသစ္စာလေးပါးယတရားကိုလည်းကောင်းစွာသိမြင်နိုင်၍ဝိသုံးပါမှလွတ်မြောက်နိုင်ကြပါစေဣရမေပုံညံအတဝက္ခယဘဟံဟောတုဣရမေတိလံသိဗာနတ္တပိသေယောဟောတုအဘမတိနတ္တပါတိသသိက္ခာတရှိပညာဘုရားကဲ့သို့အာယုန်ယူလျက်ဘုဒ္ဓပိတိကမင်္ဂလာဖြင့်ပူဇော်တဲ့နေရာမှာသူမိသားရေးတည်ကဲ့သို့အသက်ပေးပူဇော်တဲ့စေနာမျိုးဖြစ်အောင်ကြိုးစားရမှာမြတ်ရှင်ကိုယ်တော်မြတ်ကြီးသည်အလောင်းတော်ဘုရားသမီးတရားရည်တဲ့သူရည်တဲ့ဘုရားနဲ့ဒီမင်္ဂလာဘုရားရှင်ခြေမှာကြာရီပန်းဆင်းတဲ့ချိန်နဲ့နေဝံယူရပြီးသားဖြစ်ပါရဲ့တဲ့နဲ့မြတ်ကြီးမတဲ့မေတ္တာကြောင့်လေးတင်ခြေနဲ့ပါတဲ့တဲ့အချိန်ပေးပြီးတော့ပါရမီတွေဖြည့်ခဲ့တာပါဒီမတဲ့မေတ္တာပန်းရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးဘုရားဖြစ်ပြီးတော့လည်းပဲ45ပါးပတ်လုံးမနေမနာသတ္တဝါအလုံးအမေဘေးကလွမြောက်၍ဒုနနိဗ္ဗာန်ဒုနသောခြံသာရနိဗ္ဗာန်ရည်ရအတွက်ဆုံးမဟောကြားခဲ့တာမနပင်မခဲ့ပါရဲ့ဒါမလို့ဘုံကလည်းမနကြီးမတဲ့ဘုရားရှင်အတုမကြီးဘုရားရှင်ကိုရမျက်ကြီးအားလောကတစ်ခုလုံးဆက်ကြမလားလိုက်တဲ့တောင်းဒီမနအားလုံးကပူဇော်ကြတာပါဒီလည်းပဲဘုန်းကြီးတို့သူမျိုးပေါင်းစုံဘုရားရှင်လာပူကြတာမြင်ရတွေ့ရတာမနအားရစရာကောင်းပါလေရောနိတုဟန်နဲ့ဥပါဒနဲ့ကိုဘုရားရဲ့ဂုဏ်တော်ကြီးချီးကျူးပူဇော်ကြတာအမနာကြီးလို့ကြာကောင်းပါလေအဲကိုဘုန်းတော်တွေလည်းပူဇော်တဲ့ခံမှလည်းပဲဒီကိုသူစီပြီးတော့ဘုရားရဲ့ကျေးဇူးကိုအောက်မေ့လျက်ဤဌာနနဲ့ရန်နုံးပြည့်စိတ်ကိုသူရည်ပြီးတော့ပူဇော်ကြရမယ်လက်ရှိအချိန်ထဲကောင်းသောခြင်းရှိပါဒါမင်းကဆောဖေးရဆုံးမှန်သာပါပဲတော့ထပ်ဆင်းပြီးတော့ပြည့်စုံပြီးတော့ဘဝနဲ့ရင်းနှီးအောင်ရောဆောဖေးရဆုံးမှန်ရမှာလေပေကြတဲ့ပိဿုပံအချိန်ဒီကံဘုရားကြီးတို့မှာအနာဂတ်ကိုအကုန်တောင်းဝန်ယူပါသည်အနာဂတ်ကိုအတိတ်ကွက်လန်များကိုလည်းဖြည့်နိုင်ပါသည်ပြန်ပြောအောင်နော်တေချာတဲ့ပြစ္ဆုတ်ပံအချိန်ဒီတန်ဖို့အကြီးဆုံးပါအနာဂတ်ကိုအကုန်တောင်းဝန်ယူပါသည်တိတ်ကွက်လန်များကိုလည်းဖြည့်နိုင်ပါသည်တစ်ရှိအချိန်မှာနှလုံးသွင်းတာဟာအဓိကပါပဲမင်းဒီကဘုရားရှင်မင်းတော်လည်းပဲမနောအမထောင်လေးကိုသိဉာဏ်တွေးနေနှလုံးသွင်းလွဲနေကုသိုလ်တရားပါမလားဘုရားနိုင်ဘူးဘုရားရှင်ရဲ့ဘုံတော်မူရဖြစ်တဲ့အမနာမြတ်တဲ့မြေလူမြေမြတ်ဘောဓိပင်ကြီးရင်မှရောက်နေကြတာမနောအပုံပေါ်တဲ့အခါမှာသိရှိနေရဘုရားရှင်ကိုယ်တော်မြတ်ကြီးဖြစ်ပြီးတကယ်လို့ပုံပေါ်ရပါတယ်ရောင်ရောင်ချောင်းပြန်တဲ့ကဒီလိုရဖြစ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုပုံဖို့ပြီးတော့ကျေးဇူးတွေပေါင်းတဲ့အကုန်ကျေးဇူးပေါင်းတဲ့နှလုံးသွင်းကြရမှာဖြစ်ပါတယ်။ဘုရားပထမ
နမောတတဂါထာ၃ရေးနဲ့ပူဇော်ပူဇော်ကြအောင်နော်။ကြီးရရပူဇော်ကြမယ်။နမောတတဘဂဝါတော။အရဟတောသမ္မာတဗုဒ္ဓတ။နမောတတဘဂဝါတော။အရဟတောသမ္မာတဗုဒ္ဓတ။နမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာယသဗျာရှင်ကိုရမြတ်ကြီးအားတတိထေရဘုရားခင်တို့အာယုန်ယူလျက်တတိယေရန်အနိတဗံချမ်းရမ်းပြီးဘုရားဗိတိကမင်္ဂလာဖြင့်ပူဇော်ရန်အလိုဟံဘုရားရှင်ကိုယ်တော်မြတ်ကြီးဗောဓိပင်ကြီး၌အလုံးစုံသောကိလေသာအပေါင်းတို့ပယ်တတ်အောင်မြင်နာမှုပြီးရဲ့နောက်ဆက်ကိုရင်မြောက်သောပိဿကနာအစုံစိတ်တော်မှဥရန်ယူရမှုခဲ့သည့်အနေကဇာတိတန်တရာအစဖြာသောပူဇော်အောင်ကားသာဤသုံးကြီးကိုပူဇော်ကြပါမယ်အစလုံးပြည်နေမှာဗုဒ္ဓဖြစ်တိုင်းပြည်တော်တည်းနေမြင်းကွန်ဆာပဲဒီလေးမြင်းကွန်ဆာပဲညာပြေကြမို့လို့ဆက်မသက်တာရပါတယ်တိုင်းပြည်တော်တည်းနေညရှင်ဥယျာတကောင်ရမုဒ္ဒရာကြီးလောင်းတော်ကြီးအဖေအရှင်ကိုယ်တော်မြတ်ကြီးသာကြဗလာဂရေပေါင်းတသိန်းတည်းအောင်ဉာဏ်ဖြန့်ကျင်လျက်တတ္တာများသို့တို့ရင်းကြီးတော့ဂရေပေါင်းတသိန်းသောတတ္တာများဉာဏ်နဲ့သိသေးတဲ့အခါမှာတတ္တာမရှိတော့ဘဲနဲ့ဝိညာစဖြာရဲ့ဇရမဏအဆုံးအင်္ဂါဆနပါပဲတွေ့ပါရဲ့ဉာဏ်ဆနကမထက်ပြီးတော့အဖေရှင်ဝိမီရဲ့လက္ခဏာကြီးတင်းလို့ဉာဏ်ဖြန့်ကျင်လျက်တတ္တဝအပေါင်းရဲ့ဆင်းရဲခြင်းအကြောင်းရင်းအဝိဇ္ဇာဖြစ်ပုံနဲ့ဆင်းရဲချုပ်လို့ဝိဇ္ဇာချုပ်လို့ဆင်းရဲချုပ်ပုံပရိစ္ဆာသူမတရားတော်ကြီးကိုအနုလုံပတိလုံဆင်းရဲအောင်မိပြီးတော့ဒါရဟဝေအစရှိသောဥရအောင်ကံထာကြီးကိုပြုနေပါလေသုံးချိန်ပါပဲအဲ့မှာဒီချိန်ကတော့ရဲ့အကြောင်းရင်းကိုကြည့်ပြီးအဖေရဲ့ဆိုတဲ့အကြောင်းကိုကြည့်ပြီးအနောက်ဆုံးတော့ကြာတော့နောက်တော့ရင်ကျေးဇူးတော်မြတ်ဘုရားကြီးဒီဒီမင်းနဲ့နိုင်လေဗုဒ္ဓဖြစ်ကြောင်းဦးဇန်းကြီးကမှောက်ပြီးတော့ဒါနဲ့တော့နေရမှာဒီမှာဘုရားအမှန်တရားများလည်းတို့ပြီးတော့မနာပါတော့လိုက်နေရအဲ့လိုလိုက်လာနောက်ရောင်ရည်ပေါင်းပြန်ဆက်ကြည့်တဲ့မြတ်ဉာဏ်တော်ကျမ်းစာရပဋ္ဌာန်းတိစာဝင်လေသုံးရင်ပြုတော်ပါစေဒါဒီနားနဲ့ပေါ်လို့ကျားတဲ့ပုဂ္ဂိုလ်မြတ်တာရှင်ပြည်များလည်းပဲအာရုံယူနေရဲ့ပူဇာကံများကိုပူဇော်ကြပါလို့တရားအနိကဇာတိတန္တရတန္တဝိညာဉ်အနိဗိဒံအဟကရကဝိတံတောဒုက္ခဇာတိပုဏ္ဏပုဏ္ဏသဟဂရကတိသောတိပုဏ္ဏဂေဟံနာဂဟတိသဗ္ဗတိဘာတုကံပကဂဟကုကဝိသေကတံဝိသေခရကတံစိတ်တံတဏနံခယမိဇာသာအနိကဇာတိတန္တရတန္တဝိသံအနိဗိဒံသဟဂရကဝိတံတောဒုက္ခဇာတိပုဏ္ဏပုဏ္ဏသဟဂရကတိသောတိပုဏ္ဏဂေဟံသကရတိသဗ္ဗတိပတုကံပကကဟံသံဝိသေကတံဣတိခရကတံသိတံသနနံခယမိဇဂာအနိကဇာတိတန္တရတန္တဝိတံအနိမိတံသ
ဲ့ဒါတော့ဖြစ်ဖြစ်ဘာရပဒသာတာနော်မြင့်တီရဲ့နာရဲ့တစ်ဆောင်ရဲ့တာရဲ့ဟောရဲ့ဖြစ်ပဒသာတာဝင်ကြည့်တော့လည်းမလုံးဘူးဖြစ်ဘာသာရတိုက်ပြီးပဒသာတိုက်ပြီးဘာသာရပေါ်ရောမလောင်နဲ့အဲ့ဘုရားမှာတွေ့ရပေါ်တာကိုဒါအမှုကံပဲလို့ခံစားမှတ်တယ်။တက်တွေ့တဲ့အခါမှာစိတ်မှန်းခြင်းနဲ့စိတ်နှိမ့်ချတာကဘောဟာဆိုတဲ့အာရုံတွေတည်တာ။သေခုနေရတဲ့။တဏ္ဍာအစက်မပြတ်ဘူးတဲ့။တဏ္ဍာခြေပြီးတော့ဆက်။အကောင်နဲ့တက်တော့ခြေငါခြေဖြစ်ပြန်မပေါ်တော့ဘင်းနဲ့ဆက်ပြီးတဲ့။အိမ်ကနာပြင်းသာကုသဟာသံဃာလို့သုတ်ဆက်ပြီးဆက်တဲ့သဘောကိုသတိမအမြင်မှကိုတသာအသိပေါ်ခွာပြရပါတယ်။ပြင်းနဲ့ဖြစ်ချင်တာကိုလက်တခါပုံပေါ်ပါသေးတယ်။တသာအသိတသာအသိ။ခိုက်တဲ့ဘုံရတော့မှဒီဘုံစံဖြစ်အောင်လုပ်မယ်လို့သုံးပြချက်ချတာကိုဥပါဒံလို့ခေါ်ကြပြီးပြရပါတယ်။အကောင်တဲ့ဘဘမချင်းကိုအားထုတ်နေတာကာမဘဝ။အာဒီဒီသာကြံကြံသန္တာအိမ်မှာသိမိတဲ့ယုံမှာတတ္တိပညာရဘူးလား။တတ္တိကြံခဲ့တယ်တဲ့အဲ့တတ္တိအဖြစ်ရောက်။ထက်ခံတတ်တာဒီဆိုတာတရားတော်ရဲ့အတွင်းလေးရပြရ။အဲဒီကဤဒီရဲ့လို့မတတ်တော့ပါ။ဒီဆိုအချိန်ကြောင့်ဘဝပြောင်းနေပြီ။ကိဉ္စနတာညာတို့တောင့်တမြာရင်တောင့်တမြာရင်တောင့်တမြာရင်ယုတ်ဒီကျန်တယ်မလားဘူးလားရောင်ဒီမိန်းတဲ့ယုတ်ဒီဖွဲ့ဒီဝန်ကျန်တယ်လားတဲ့ဥပါဒနာပြင်းပြဘောဘဝကြောင်းနေတာမတည်ခင်ဘဝကြောင်းတာတဲ့အဲ့တော့အချိန်ကြောင့်ဒီတဲ့ခံမှာဒီကေဖုံးလေးတွေနဲ့နိုင်ငံခြားမှာရှိတဲ့အမျိုးတွေကိုရပ်ပုံပို့လို့ပြရအောင်လားဟုတ်တယ်လိုင်းတူမှာရောက်ပါလိဒီတူမှာပဲအဲ့တိုင်းပတ်ကြပါမနေခင်မှနဲ့တူနေအဘောကဒါဒီပြိလိမ့်မယ်အပင်လေးဥစားနဲ့တူရင်အပင်လေးကိုကြံနေတယ်ဒီလိုရှိရင်အမှန်ကအရှင်းဆုံးကြောင့်သောရှင်မျိုးဖြစ်တာလို့ပြရတာအပန်သာတိဖြစ်တာပဲ။ပုံသဏ္ဍာန်ပြောင်းပြောင်းသွားမယ်။တောင့်တသတ္တနာအခြင်းအာမြာမြတ်တတယုတိကံတန်နဲ့ပိတာပေါင်းလို့တဏယောယောတုကြည်လင်လာတယ်။တဏကိုရင်တော့ဇာတိမလာဘူးပေါ့။ကာမခန္ဓာအိမ်ပုံသဏ္ဍာန်မျိုးစုံကိုဖြစ်နေတာဘူးလို့တဏရောက်ကြပဒမလို့ခေါ်တာ။သံခဟဂာရကဘုမေပိုင်တဲ့နာမင်းပိုင်တဲ့အေးမင်းပိုင်တဲ့သူရဲ့ကံတန်ဖန်ကလေးအနာအင်းကိုကြည်ကြည်ကျူးကိုဒီသံတို့သိအကြောင်းရင်တမှုရာစိတ္တခေတောအထာယောက်ျားတဲ့ဓမ္မကိုသဝေတံတော်ယံဖြစ်ဝေ၍သာဝေကေသောဘုရားအလျာပြည့်ကြနာသည်အတိဝိတံအတိဝိတံတောတင့်ကိုမြေ၌ယမတိုင်ကိုတိုင်မင်းတိတိဘုရားကြည်ခဲ့သည်သည်ဖြစ်၏အတေကသာတိတန္တရာခေတုကေပြေဘဝမြာသာတန္တရာသနာသာတုသန္တဝိတံသန္တငါတေဒုက္ခစက်ကိုကြောင့်လည်းပင်လည်းငါမဲ့ခင်မဲ့သန္တရာဝုသယဟတေအယမနာတပ္ပဝတိဒေသွာခြေတိငရနာတိသဟတန္တဘုမေပိုင်တဲ့သံမေပိုင်တဲ့အေးမေပိုင်တဲ့သူရဲ့ကျန်တဲ့ဒုက္ခရှင်လေးခန္ဓာအေကိုကြည်ကြည်ယူဖို့ဒီသံတို့ဒီ
အကြောင်းရင်တမှုရစေသဖြစ်သောအေသနာယောင်ဉာဏ်တမအာဒီအာဒီဖယားစေတယုအာသနာသုတိဘုအေသာပိညာသတ္တုအဘိညိတိသတ္တုခေတိလေးလေးဒီအာဒီဖြစ်နေရတိနိဘုနာတပံဧဟံအတဘောဒီဘုနာခန္ဓာဟိဘုနာကဟတိဣမပြုရသောဤဧတေတနာယံဉာဏတပံဣသံဃံသစ္စုမေကျေသေဝိဥပ္ပုဘုဒ္ဓောသာဓုကံအိမတိသံခန္ဓာဣတိဘုံတော်မြောက်ဒီလူသည်ဓမ္မယောဂိယံတေသူသည်ဣလေသာတယံဟုလေသံဃာဘာလနာအဝိသေသေသမအဒုတိယသတ္တိဇံမေဟိအံဣတိယေမြေနာသုခေတံေဝိရန်ကုန်တံဣဒံတိဣဒိမံမေဝပြေကွေမပေဝိနေဝိအောင်အေကံနတံဟံပိသံအဝိဇ္ဇာတိဟုသောခန္ဓာအိအထုပံကိစ္စေဖြစ်တိခတံအရတမေဉာဏ်တံမေတိသောဂေမေမနာခေတ္တံသေဝိဒေတံဒီနေသာဟုယုညေတိကိဝေပြုလေအဘိယဤသိယစေတိဘယေဘောလာတိစ္စာဣဒ္ဓဝဥရဉ္ဇုဘောဘောထံသောဒေတံဒီနေသာဟုပြုရည်ကြီးကိဝေပြုလေသံဃာဤသိယစေတိဖိသေခာသန္တရာစေကွေဒုက္ခကလေးမလကိယမန္တနိဗ္ဗာန်တုသီလနာတဏ္ဏမရှိဟံသိက္ခာမောင်ကောင်းတဲ့ဝိသံမင်းကြီးသစ္စာသာဘာနာသတေဝရတ္တသစ္စာပေါ်သူသည်တိတိခန္ဓာတန္တရာသက်ကွေဒုက္ခကလေးမလူတိယသံသေဒိဗ္ဗံသုအတံအာယုမြတ်မသံတိတသိတိပောက်ခြင်းဖြင့်ဆက်ရောက်ဆက်ဝေတိလေးမီအဟံသမ္မာကထွထနာပြာတိတဏ္ဏံခယံတဏ္ဏတယယာရှင်းဖန်လို၏ဘုံထံရပံအာတွေခရယံသုတ်တမေဘုသုအတောသကဝါယိတံဒိတသံမနတ်ပေါင်းရပံကောင်းတိယလေယဣတဝံယံအတယဖဲ့လိမိတရာငယ်တဲ့ဥရန်ကြည့်ပြီးတဲ့နောက်ဒီပေါ်ရင်ပြန်မှာပဲကျန်ကျန်ပေါ်ကမြတ်ကြီးနဲ့ကိုယ်စားတော်မူပါရဲ့ကိုရပန်လို့ပါတယ်အဲဆိုတဲ့ပန်လို့မှာဘုန်းကြီးတို့ဒီလိုသာခိုင်ပြန်သင်္ချာပြန်ဟောတာနေတာရှိတယ်သူကြားသူကြားတဲ့ပြန်ပါတယ်အဲဒီရတရတဲ့ပြန်ပါတယ်ဒီရပန်တတ္တဝအာလို့ရဲ့ဘယ်ရဲ့အကြောင်းလဲဝိဇ္ဇာကအတ္တချလို့ဖြစ်ပေါ်ဝိဇ္ဇာချုပ်လို့တရားချုပ်ကိုကောင်းစားပြီးတော့ယရာဝိကထာတစ်ပိုက်ဒီလိုပါလေသံဃာရံမလဲဤတိုင်းပဲဘာသာယရာဝိကထာဘုရားပြန်ပါအဲဘုသောယံအာဟုကြီးနဲ့ခံမလဲပဲသိရင်ပြီးတော့ပါယရာဝိကထာနဲ့နေမင်းနဲ့တိုင်း
ဘုရားရှင်ရဲ့ဥဒ္ဒရှိလို့ဆက်နေတယ်။ဆောင်ရွက်တဲ့အခါမှာပရိသတ်ကတရားတော်ကြီးကိုအပြန်အလှန်သုံးကြည့်ယူဖို့လိုပါတယ်။ဒါကိုဒီလိုဆိုတဲ့ဇလုံးပင်ပြီးတော့ပူဇော်ကြရအောင်လို့အဝိဇ္ဇာပိဋကသေနာရတိနာပိဋကဝိညာဏပိဋကနာပိဋကနာမရူပနာမရူပပိဋကသန္နယရဏသန္နယရဏပိဋကအသောသန္နပိဋကဝေရဏဝေရဏပိဋကသန္နသန္နပိဋကဥပါဒနာမရဏပိစီယဘောဘဝပိစီယဇာတိဇာတိပိစီယဇရမရဏသောကပရိဒေဝသုခတောမနသုပါယတာသံဘောတိဧဝမေတတကိဝနတသုခကတတသမှုတေယောတိဝိညာယတိဝအတိတဝိရာဂဒီယောရာတိခန္ဓာဒီယောရောဒီနာရဒီယောရာဝိညာဏဒီယောရောဝိညာဏဒီယောရာနာမရူပဒီယောရောနာမရူပဒီယောရာသန္နယရဏဒီယောရောသန္နယရဏဒီယောရာသန္တဧဝမေတ္တ
တာကိဝနာတာဒုက္ခသစ္စာတယောမောတိကရဟဝိပါဒုဝတိဓမ္မာသတပိနောဇာယေသောယမနတာဝိရုသယအထတကိခဝပေယတိသဗ္ဗာယတောခယံပိညာတံအဝိရိအာမေသာမေသာသဗ္ဗောတောယံမာတေဒီတိုင်းမှာပါတယ်အဝိဇ္ဇာပိညာသင်္ခါရတိခါရပိညာဝိညာဏဝိညာဏပိညာနာမရူပနာမရူပပိညာသနာယေသနာယရဏပိညာသတ္တပတ္တပိညာဝေရဏဝေဟံပိညာတနာတနာပိညာဥပါဒနာဘုရားနာပိညာเอวามิตัตตะวิเวลัตตุกะกะตัตตะตะหุตโยโหติวิญญาณติวาอัตติตะวิหารังยาระติขะระติโยวิหารังติโยระวิญญาณติโยวิญญาณติโยระนัมมะรูปะติโยนัมมะรูปะติโยမမဒီတော်မသိပြီသာဒီတော်အတ္တ
အာရုံတိုင်းနဲ့မနောကဖွင့်တိုင်းဖွင့်တိုင်းအိမ်နဲ့စိတ်ကြီးကြပါမယ်။ဟောရမျက်နှာအမူအရာကိုအမူအရာဟာသုံးဝတ္တဝအကောင်းတဲ့ဘုရား။သံတရားတိကျခြင်းနော်။ယုံနာပေါင်းလောင်းနေတဲ့ဓမ္မတဘောတဲ့ဒုက္ခလဘုံကြီးရပါရမဒီလိုရင်းရရဖွင့်ရင်းတဲ့ပြောင်းနေတာ။ဓမ္မတတမပန်းစကားမပြော။ပါတော့ငါကတော့ဝရတယ်မသိခါလာပဲရှိတာ။အပြည့်မလန်းလုံးဒီလုံးစင်းနေတာတော့လား။အန္တပဝိယတိပြည့်စုံနေတာတော့။ဓာယတောအာယုလက္ခဏမြတ်တမတို့ကိုသိခါဒီကြီးအပင်နာခိုင်စံမဲ့ဆက်အောင်တိုက်တိုင်းသူအထူးမြေမြန်ရှူအပ်တဲ့မိသားတော်ကေမနတ္တလေးဒီခေတ္တသမတတေလူကလပလုံးကကေမသောပါရမီတော်ပေါင်းသူဟောတာဒီဝါသမေယနေเอกาจีเกอัตตกุเวปิสุญญิปิสุอกังสะเปตวิภิญญะมุเวยิยายะอัตตะ32ปาทังยังเยมะละกันนะติปิสุงงะปะยะอะกะระอะจีอคันตะอวิจิสิธัมมาပါတိပက္ခိယ139ပါးလို့ဒီပါတုဘောတိသေချာမတိဖြစ်ပေါ်၍လာခဲ့လေအတ္တတ္ထုတုသေချာမတိဖြစ်ပေါ်၍လာခြင်းကြောင့်သူရောယုဂန္တောတောင်းသုမပေါ်ထွန်းထွေပြုသူဒီမူသောရှင်နေပြီသက်တူလာတယ်ဘာလို့သက်တူခြင်းကိုပါဠိစကားသိလို့ပြောတာသက်တူတော်တဲ့ပါဠိနဲ့သုံးတာဟောထွန်းထပြုဥဒီမူသောရှင်နေပြီသည်အတ္တလင်ခံစရာပြေကောင်းကြီးကိုဩဘတယံဩဘတယံတော်ဒီမှာမိမိယောဂီတထာအလေးရောက်ဖြင့်အမိုက်အမောင်ကိုဖြိုးခွေ၍ထွန်းလေးတပတ်နိုင်မိတကဲ့သို့ဧဝပိဝဣဒုဒလေမာရတေနလုံးစုံသောပန်းစစ်တေပေါင်းတော်ကိုစစ်တမ်းမဖြစ်ပါစေတပန်းဇာတိဖြစ်ဒီမှာမြင့်သူဘောင်းပါမြင့်သူဘန်တဲ့တိရိတရားဖြစ်နေတဲ့အကြောင်းဓာတိဖြစ်ပြီးတိရိတရားဖြစ်ပဲတဏ္ဍဥပါဒံကြံရှိတဲ့ဓာတိဖြစ်မှာပါပဲအဲ့တော့တဏ္ဍဥပါဒံကံအုပ်စုအတွင်းမာရီကိုဘုရားသုပေါင်းရဲ့ဘုဒ္ဓံဓမ္မဝိနည်းဗန်စိတ္တိဝန္ဒလို့ခေါ်တယ်လိုက်ဆိုကြပါကာမပိယိဘုဒ္ဓိပိတေသုရှိတနအိငိုင်းခါဖြင့်ဘယံပိရုယောမုကိတာဘေပာဂျေစုယောမြူချွေယံအတုကန္တနเทวาปะติเทวาปะติปัจจมันสิเทวาติปัจจมันสิเทวาติหามปิยิหามปิยิมุตติติเนมุตติติเนโสหิตนะเอ็งไกขาภิเอ็งไกขาภิขยาปิรุขยาปิรุโยภุกิสัง
ေခွာကြီးသူရောမြူးချွေယံအတုကန္တနာသေဝပြာတိမကြံမန်စစ်သေဝတိအတွင်းထဲမှာမြေဘူးရဲ့အခြင်းသာဝရဲ့အတန်ဓာဘူးရဲ့အနတ်သာဝရဲ့အရာဟံဒီဘူးရဲ့အတည်းခိညာအောင်ရောက်ပြီးတော့အကောင်းတဲ့တတ္တဝတိပြီးတော့ငါအတွက်အသင်လာရတယ်အတန်တရာအနတ်ပွေးတာအရာကောင်းတယ်ဒီကောင်းတယ်ဘူးတဲ့ကျန်သာပြီးတော့ဒီတဲ့သဘောတဲ့အဲ့ဒါကိုကာမဂုဏ်ကာမတဲ့အဲ့ဒါပြောပြောလို့နေတာအကံဖြစ်နေသောကြောင့်တပံဇာတိလွတ်ပါမလားဇာတိလာမတဲ့ဇာတိလာရင်ဒေမဘုလို့ပြည့်စုံမရအောင်ရောက်သွားပြီတော့မသိသေးဝင်နေပြီလို့ပြန်ကြရပြီအရာကုသိုလ်ကမှုရေလုံးတည်မှန်တိပါရဲ့တဲ့ပြင်းတာလည်းပဲတော်တာပြင်းတာပါလေလည်းလည်းပဲတပံဇာတိလွတ်ပါမလားအဲ့ဒါမုတ်တိတ်တယ်ဆိုတာအာယုကတ္တာကိုပြောတာအာယုပိဋိနဲ့မရေဒီကလပ်ပါတော့အသေးကိုလည်းပြင်းခြင်းနဲ့ကြားခြင်းနဲ့အာယုကိုပြင်းခြင်းကြားခြင်းတန်ခြင်းနဲ့စားခြင်းနဲ့တည်ခြင်းနဲ့အာယုတခုနဲ့ရဲ့ငါ့ဘုလိုရည်တာတွေးရည်နေတာတည်ရည်နေတာရာငါ့တည်းခေါ်တယ်အတွေးပဲနဲ့အေးချမ်းစွာတမန်ဆံပရိသတ်ဣဒ္ဓလက်ပတ်လုံးအာဟာအာယုငါ့တည်းလို့ဆိုလိုပါတယ်နော်ဘုဒ္ဓိတာငါ့တာတဲ့ဒါလည်းပဲကံမြောက်နေသောကြောင့်ဇာတိလွတ်ပါမလားအခုတခုအပြင်းထန်လူရင်းနေတယ်ဆိုရင်လည်းကံမြောက်နေသောကြောင့်ဇာတိတို့ပါမလားအိဂိတာဌိနာမိတာလည်းပဲဘောကများလို့လို့ဒါလည်းဇာတိတို့ပါမလားဗျာပြီလို့ဆိုတာကြောက်စိတ်ပေါ်တာပြောတာတာပေါ်တာလေဒါလည်းဒေါသပဲတဲ့ဒါနဲ့ရှင်ကံမြောက်နေသောကြောင့်ဇာတိတို့ပါမလားယောဘုကိစ္စဆိုတာအဇံလဲရဲ့အနံလဲရဲ့နိဗ္ဗာန်လဲတုံးလဲမတည်ဘူးတဲ့သောတတေမြင့်တိလဲလို့ဖြစ်နေတာကိုဝိသိကိစ္စလို့ခေါ်တယ်ဒီလိုပုဂ္ဂိုလ်မျိုးအလဲပဲကျေဇာတိလွတ်ပါမလားအပေခွာကြည့်သူတဲ့ပါမြတ်စွာဘုရားဟောသိကိစ္စပကိညာအဲ့ဒါဥဒ္ဓရတဲ့ကိုတဲ့ဘဝကကိုယ်ဆိုင်တဲ့ပဋိရောဖေးတည်ပြီးတော့မကောင်းပြောဒီမဲ့အတည်ပြောဒီမဲ့ဆိုရင်ယေရှုရှင်ဖြစ်တယ်လို့ခေါ်ပါတယ်ယေရှုရှင်ဖြစ်တယ်ဒီကံလည်းပဲဇာတိလွတ်ပါမလားတော့ပြောမြူးချေရန်ရဲ့ပြောမြူးဤလာဝါလည်းချိန်ကုန်ပြီလည်းဒီကံပြုရတယ်ပဲဇာတိလွတ်ပါမလားတအတုကန္တနာဘဂဝန္တနတောက်ဆုံးအတော့ခက်ပါကိုယ်ကိုယ်ကဒီလလုံးတဲ့ကတမန်ကြီးဖြစ်တဲ့ကယူတဲ့ဖက်တဲ့တဲ့ကိုယ်ကိုပြည့်တည်တဲ့သူများကအထေသေးသိချင်ရင်တဲ့စိတ်ပေါ်နေကြရင်လည်းပဲဓာတိလွတ်ပါမလားရှင်းကြည့်ပါလေဒီသေးပါဟာပြေလဲပြေတဲ့ကြီးတဲ့ပြေလဲပြေတဲ့ကြီးပါတဲ့သမ္မာရဒေနမသိတိအပေါင်းတို့ကိုဝိရူပယံဝိရူပယံတောသဗ္ဗိယုတယေနောအလေးရောင်ကြီးဖြင့်ချုပ်ပြေတိတိဟံပြီးပြီဖြစ်တဲ့ဖြင့်ဒိဋ္ဌေတိသုံးလောက၌ဘယအဖြစ်သူခံစားမတွေ့ရောင်ကြီးတော်မူခဲ့လေသည်တကဘုရားဣတိပိယလာလေပြာကိုရတိုင်းဤနိယဣဌာတနာဥရယူခဲ့တာပါလို့ဝန္တပိတိဖြစ်ကြတာ။နောက်ပြာချင်းကိုရမြတ်ဤတက္ကသနာ9ရက်9ရက်
အနည်းတည်းကခုနှစ်ခုနှစ်တည်းသုံးတာပါခုနှစ်မြောက်ခုနှစ်49ရက်တည်းသုံးပါလေအဲဒီမှာတတ်တဲ့အခါကျတော့သာသနာဒေသနာကိုသလုံးပင်သိသေးသောအခါအရိယအရှိပြုလျက်ကျောင်းတော်၆ပြန်အထက်ဘွယ်မဆန့်အောင်ပြည့်တဲ့တော်မူပါလေသာဘုဒ္ဓသာသနာဒေသနာသံဃာပေါင်းရောင်းကြီးတော်အပေါင်းဆက်သက်စီသောပဋ္ဌာန်းတွေကိုဘုရားတော်ကမှဘေကွန်ဆရာဖျားကြီးတို့ပူဇော်လေးရှိတဲ့ပဋ္ဌာန်းအမှုသံဃာကြီးရဲ့ဘုန်းကြီးတဲ့ပဋ္ဌာန်းအမှုပူဇော်ဆုံးခဲ့ပူဇော်ကြရအောင်ဘုရားဒီမှာပါတဲ့ပါဠိခက်စစ်မှုနဲ့အရေးပြောတာမအရမ်းရှိပါတယ်ဆက်ကြံပြီးအသေးတဲ့အမေးပြီးတဲ့အထိဆက်ကြံပြီးစစ်ပါပဲအဖက်ကွာတက္ကသိုလ်ပါပါတယ်ပြိမ့်မဲ့မရှိတာကအဖက်ကွာလို့ပုံပါတယ်တက္ကသတ္တတ္တနဝတာတိဆိုရင်ခုနှစ်မြောက်49ရဲ့ပါဠိလိုတတ္တတ္တနဝတာတိလို့ပြန်ရမယ်တက္ကသစ္စာ၄ပါးကိုပြန်တာဟုတ်တဲ့အစုံ၄လီခိုင်နေစီဘူးတန်းပြီးဆွတ်ချေ၍ကိုယ်ပွေဝတ်သက်မှာဒုက္ခတော်မူပြီးနာတိနည်းတိသေသတိနည်းမှာပဲဒုက္ခသစ္စာအပုရိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒီပဲဆိုင်ပါကောင်းတာတိပြီတော့ဘုသောမှလွတ်ပြီလေယတိဟေပေါ်လိုက်တဲ့နဲ့အမှားဖြစ်တဲ့အပုရိယသစ္စာဟာလာသေးလားဟုတ်တယ်လင်းလာရင်အပေါင်းလာပါမလားသတ္တပိဘုဒ္ဓမသတ္တဉ္စံပေါ်လွတ်မြောက်သွားပါပြီဒီတော့မှဘုရားပြည့်ပြီတဲ့နောက်တခဏဌာနလှည့်နေတဲ့သုံးတာအောင်ဆုံးလို့ပါတယ်သတ္တပိရရအောင်ဘဂဝန်ဘုံဂိုင်းသောပြိုင်သူကြီးအဖက်ခွာ၍ထကြမေအစီဤကြီးဖြစ်တော်မူသောဒီဘဝပါရမီခယံမူရှင်သောမြတ်ဖျားကြီးသည်ငါးပါးတန်တိပန္နေဘွေသူပြည်တတ်မှုဝေဤဌာနဤမြတ်ပါပါ၏ငါးပါးတန်တိပန္နေမွေတို့ပြည့်တမှုဝေရှင်ဝေသာဘုသာဘတုတို့အစုံလေးကြီးဆိုင်ကြီးကိုနေပြီးဆွေဆွေအယဝေဝတ္တမလွတ်ထွက်တော်မူပြီးသောတတတတနဝတာလီကိယာယီဖြင့်ခိုးပြီးပြောင်းတတော်မူတဲ့အခါတတကရတတဟာဝေဓမ္မနဲ့ရေသမုဒ္ဒေသူအကျေတဝံဒီဆုံးပြန်ပထမဉာဏ်ကိုသံလပြုဟုတ်ေရတော်လူလေးသောကြောင့်ယံရံဆွေရွှေဖုံးတော်ချေသောကြောင့်အပေလူရှိမန်သောဘုလိုတည်းပြေဝေဟင်အတ္တအမယတ္တပဲသေသနိုင်တဝေဝေယုရွှေဒီဖြူအစုစုထွေရှင်တရက်ဒီပေါင်းရောင်အထွဲ့လျက်တီးဝေလက်တလူပြူပြူပြတ်တဝံဝါရောင်ဆောင်ဆိုင်ကစားတရက်လောကရာတေပြာတုပြန်လာဥဆုံးတော်မူခဲ့သည်တည်းဒီယောဂီရာဖူအညုဒ
ဖေးရှယ်လေးလူလူတရက်မြို့ကတော်မူရန်အเจ้าရေသမုတ်ထံဧကဧကပဋ္ဌာနာဘုရားအထူးသမြတ်ပဋ္ဌာန်းဘုရားရှင်လည်းသောဉာဏ်ခတိုင်းဓမ္မဤဖန်တိုင်းဖြင့်ထံတန်တိုင်းဒီတာစွာဣရဏထွေမြတ်ဖြင့်ဘဝတရတဲ့ပုဂ္ဂိုလ်ကပါဘုရားတက္ကောတောအာလုံးတုံးကြီးပုဂ္ဂိုလ်ကြတဲ့ဣတုဝိနေယအာနန္ဒပိစေယပတိပိစေယအတ္တန္တရပိစေယအတ္တပိစေယသဟသသပိစေယမြညာမြညာပိစေယသိတေယပိစေယဘာဝနိညာပိစေယသုတေတာယပိစေယပိသာရတာပိစေယအဘိဝေဒပိစေယဓမ္မပိစေယဝိပါဒပိစေယသနာရပိစေယဣန္ဒြိယပိစေယသာဒပိစေယအံပယုတ်တပိစေယဝိပယုတ်တပိစေယအတိပိစေယသတိပိစေယပဉ္စတပိစေယအဝိနတပိစေယတိဣတုပိစေယအာရမဏပိစေယအတိပိစေယအနန္တပိစေယမန္တရပိစေယသနာသာပိစေယမိညာမိညာပိစေယမိတယပိစေယဘုပ္ပနိတယပိစေယဘူရိဇာတပိစေယပိသာရတပိစေယအတိဝေဟပိစေယဓမ္မပိစေယဝိမာနပိစေယအာရပိစေယဣန္ဒြိယပိစေယသာနာပိစေယမေဃပိစေယသံပယုတ်တပိစေယဝိပယုတ်တပိစေယအတိပိစေယတတိပိစေယဝိနတပိစေယအဝိနတပိစေယတိဣတုပိစေယအာမနပိစေယအနိပတိပိစေယအနန္တရပိစေယအတ္တရပိစေယသဟဇာတပိစေယဣညာမိညာပိစေယဒိဋ္ဌယပိစေယဝါရိတာပိစေယကုမိဇာတပိစေယသစ္စာရတာပိစေယအတိဝနာပိစေယဓမ္မပိစေယပိစေယပိစေယအဝိနတပိစေယတိအာရုအာရုနောက်တစ်ခါအထပူဇော်ခြင်းပါတည်တယ်ပူဇော်တဲ့ခါမှာသန္တဆောရံဖဲမေဃဆရာဘုရားကြီးတို့ပိဋကအာဟုဆောင်အလွတ်ရတော်မူပုံစံမျိုးဖြစ်ခြင်းနဲ့ဖြစ်တည်ခြင်းပါတယ်စိတ်နဲ့ဆက်ပတ်တယ်လို့ဧကပိယောဆိုရင်ဇလုံးကြီးဘွာရေတုပိယောဇလုံးဖို့အိနေသဘတ်ဇလုံးကြီးပေါ်အောင်ခေမိမမဘုလိုပါအာရမဏဆိုလဲဇလုံးကြီးပေါ်အောင်ပြုစားပြီးတော့ဖတ်ပါတော့ညဘုရားရအောင်တုံးစီတက်ဘုလိုအောင်နော်ဧတုပိယောအာရမဏပိယောအတိပတိပိစေယအနန္တရပိစေယဓမ္မနန္ဒရပိစေယသဟဇာတပိစေယ
ေယျမေယျပိစေယသိတယပိစေယဥပဒိတယပိစေယပုရိသတပိစေယပိစဇာတပိစေယအာတိဝေနပိစေယအမပိစေယဝိပါကပိစေယအဟာပိစေယဣန္ဒရိယပိစေယသာနာပိစေယမေကပိစေယသံပယုတ်တပိစေယဝိပယုတ်တပိစေယအတိပိစေယနတ္တိပိစေယဝိကတပိစေယအဝိကတပိစေယတိဟေတုပိစေယအာရမဏပိစေယအတိပတိပိစေယအတန္တရပိစေယသမန္တရပိစေယသဟဇာတပိစေယဣယမိယပိစေယဒိဋ္ဌယပိစေယဥပဒိဋ္ဌယပိစေယပုရိသတပိစေယပိစ္ဆာဇာတပိစေယအာတိဝေနပိစေယအမပိစေယဝိပါဒပိစေယအာဟာရပိစေယဣန္ဒရိယပိစေယသာနာပိစေယမေကပိစေယအပိယုတ်တပိစေယဝိပယုတ်တပိစေယအတိပိစေယတတ္တိပိစေယဝိကတပိစေယအဝိကတပိစေယတိဟေတုပိစေယအာရမဏပိစေယမတိပရိပိစေယအနန္တရပိစေယသမန္တရပိစေယသဟဇာတပိစေယဣညာပိညာပိစေယဒိဋ္ဌယပိစေယဥပဒိဋ္ဌယပိစေယပုရိသတပိစေယပိသာဇာတပိစေယအာတိဝေနပိစေယအမပိစေယဝိပါဒပိစေယအာဟာပိစေယဣန္ဒရိယပိစေယသာနာပိစေယမေကပိစေယသံပယုတ်တပိစေယဝိပယုတ်တပိစေယအတိပိစေယနတ္တိပိစေယဝိကတပိစေယအဝိကတပိစေယတိသာတွေ့တယ်တွေ့တယ်ပီတိဖြစ်ကြပါဒီနေရာဤဌာနဘုရားရှင်ကိုယ်တော်မြတ်ကိုတော်တိုင်းနှလုံးသွင်းကြစားခဲ့တဲ့တရားတော်များကိုဒုက္ခပူဇော်နှလုံးသွင်းကြရတာဟာတန်ဖို့အကြီးဆုံးအချိန်ပဲလို့ဝါတာပီတိဖြစ်ကြပါနော်ဒီဘုရားရှင်ကိုယ်တော်မြတ်အတီးတီးတော်ဖွင့်တော်မူခဲ့တဲ့ဘုရားအားလို့ဒီကိုဆက်ဆက်ပြီးတော့ပြုလုပ်ကြအောင်ပဲ။ပါရမရှင်တော်မြတ်ဘုရားကြီးဖွင့်တော်မူရာဣန္ဒိယဣဌာတဣဌာတဘုရားကြီးရဲ့တတ်တော်ဘုရောရဲ့တကယ်ရှိတာအမှန်ပါပဲ။ဘုရားရဲ့ခမတဲ့ဤသူတရားတွေဆက်ရပါလေတဲ့။ဘုရားရှင်ကိုယ်တော်မြတ်ကြီးအလောင်းတော်ဘုရားသိရင်နဲ့ဆယ်နဲ့အဘာတပိအတွေ့ဒီလိုသက်ခံရတဲ့သုပန်းရရဲ့ဘုရားများကဂါတိအတောင်းတောင်းတကြိတ်နဲ့ခုနှစ်ခုရှိတယ်လို့သိရပါတယ်။သူဘုရားများရဲ့ကျေးဇူးတန်များအထောက်ပံ့များဟာရှိနေပါတယ်။တခါအသက်သက်ကျေးဇူးဆက်လိုက်ပြန်တော့သမုဒ္ဒရာတဲစုမကသောဘုရားရှင်အတိပင်ရဲ့ကျေးဇူးတန်အထောက်ပံ့များဤဌာနမှာရှိမတည်ဘူးလား။ဒီနေရာရဲ့ဉာဏ်ပညာပါနှလုံးသွင်းတဲ့အခါအရေးကြီးပါတယ်သူအင်တာနက်ဖမ်းသူလူပေါ်
နေရာနဲ့မှာဘုရားအင်္ဂါနာနဲ့မှာတိုင်းပေါင်းစုံတည်တည်ပြည့်စုံနေတယ်ကိုတိုက်တဲ့နိုင်ကိုတကယ်ပြန်ပြောင်းလာအဲ့လိုပဲဘုရားရှင်ရဲ့အတိအကျအကျဉ်းဆုံးတတ်တည်ဘုရားရဲ့အမြဲရှိတာကိုကိုတိုက်တဲ့နိုင်လုံးတယ်ပြန်လို့ရပါတယ်တပုတ်ဒီကံကံတို့ကြီးကသောတော်ဘုရားရှင်အတိအကျအကျဉ်းဆုံးအောင်ပြီလေပုံတော်တဲ့ခန္ဓာဖြစ်သောကြောင့်အမြဲတမ်းတကူကြီးလားတလုံးပြန်တိုင်းပြန်တိုင်းမြေသွားပြီပါလေတရားကြည့်ရဲ့ကိစ္စကိုဒီပန်းလေတလုံးပြန်တိုင်းပြတ်သွားဆိုဒီမှန်နေဆိုအရပါတော့ဘုရားကြီးကိုပူဇော်တဲ့ခန္ဓာကြီးပါမယ်ဒီခန္ဓာကြီးကိုအောင်ကြရင်ဒီလိုပူဇော်ရအောင်လို့အဲဘုံဒီခန္ဓာကြီးသာဟာကြီးမဘိတိရသဗ္ဗအဘဂဝါလူကေကအနတဒိဂုတာဇိတာဧတတေမိသသံဟိသအာရရေနသမ္မဟံအမကရဒုဘဝိနဧတဝအမေဥပတဝေအတိကအန္တရာယပိဝိနာသံဥအတိတတောတောထပ်ပုဇောသံသလုံးလေးသည်အမောကိသံမောကိသလုံးဣရိယာဟောပိမခေမနာဒုက္ခပုဇောသံအမောကိYeah.
ခင်ငါရခင်ငါမြင်တွင်နာသမုဒ္ဒရာသမုဒ္ဒရာယသမုဒ္ဒရာအတွင်းထားဝါလူတာဣယကုံသောကဲ့သို့သည်အပ္ပကတေကပါတိကုန်၏သိဂုတံဗုဒ္ဓသိဉ္ဇဉ်ခြင်းဣတိတိယကုံသောသီနာသမ္မအောင်မြင်ဖျားခြင်းကိုယ်တော်မြတ်ကြီးတို့သည်ကအနန္တတိသာကတံရေအတွက်မန်းတော်လေသုံးကတိုင်းမြောက်ဘယောင်မင်းကြပါကုန်အရှင်ဘုရားဧတော်ရှင်အပ္ပတ္တံယာတိဣတိမေတ္တသောဖျားခြင်းကိုယ်တော်မြတ်ကြီးတို့ကို၎င်းဧတံသောဖျားခြင်းကိုယ်တော်မြတ်ကြီးတို့ဤသမေတ္တဟောကြားတော်မူအပ်သောတရားတော်မြတ်တို့ကို၎င်းသံဃေတ္တသီတ္တတန်ခါတော်ကျေသူမြတ်တို့ကို၎င်းမေမကံသောတန်တပြာငါခန္ဓာကိုသူကမဲ့ဖို့ပြန်ပြီးတော်လို့သည်သည်အာရရိဏအာရရံကျောနမတိယုတိလသာအမေနမမအေမြတ်လက်ဆုံးဇာဘရုဤယုံကျူကျူလူမြတ်သူလည်းเอกโกรจะบันอีเมตวาเมยาตะนิบุงนาจีมะโรชินโนมะเกยาอะนิบุงนาตะระภูสังโนมุยယောဟိအာနုရဂလူဤယေယုဥခယဖြစ်တော်မူသောရှင်တော်မြတ်စွာဘုရားဓမ္မကံတိရှင်တော်မြတ်စွာဘုရားဤဟိဤသောတိအောင်ကြည့်သောဘုရားသံဃာယကိလေသာရုဘာရဏဘောဓိတိအကတိသဘောအနုတ္တယတ္တိဉာဏ်မရှိအောင်ဘောဓိရေမှမသိတိဤဉာဏ်ဝိဉာဏ်တော်မူပြီးဒီဘက်ပုံတော်ကြီးမသာမှုတရားတော်ကိုဣတ်ခွဲရ၌ပြည့်ပြုတော်မူပြောတော်မူသိတော်ကလေသင်ဒီတော်မှမူတဲ့ဖြင့်ဓမ္မနဲ့လူသုံးပုံသူတို့၏ဘုရားအထူးကိုဆံယူတော်မူရပါသောဤအကြောင်းကြောင့်လည်းအရဟံအရဟံမူသောဂုဏ်တော်ဤဖြင့်အခြင်း၍မကုန်အဝေဘုမေသာဝေယန္တိဂျောဇာတိသာရဝဝိဒေနိအရဟံအတ္တဘဂဝါအသောကိုဘာသောဂုဏပေါင်းတို့ဖြင့်ပြည့်စုံတော်မူ၏ဘုံသောအနန္တယေသောအနန္တမေတ္တာသောအနန္တသဘောသောအနန္တလူသည်ဘာရီမေယေပန္လင်ဝိနိုင်ခရအဖြစ်ဒီမှာတဏိတဟသင်္ကန်းတော်ရဲ့ပြန်တဲ့ဉာဏ်ရှိပါသည်။သင်္ကန်း
Tại bộ ế biến đề nề chỉ có mù đô Không ngờ nhá nô Không ngờ nhá nô Mình đã phải chế phê á chế vô nhà chí vô Vì mà kéo phê á chí đô đô hà rê rê nà hà rê răng Chô nô mà chế yô chế là gió Cô rê bá tí tí yê nhá lê đà bá nô chà nhá lê yê Bó đá bí tí tạ tí là chế phú gà và phú yê Quán tê văn đá bá chí dư chê chê tê nê chê Tê bia chí yông đà ra mô chê Tê tô chí bố chá bố tê vã Chê phú gà và yê bia chá bê yá
ပါတာပိတိတိယဒီကဤလူပြပြဘုရားဘုနာဝိယဣဌာနဘုရားတအပြီးကြီးတဲ့ဘုရားမှာကြတော့ရတာအိမတန်ဘုရားကိုယ်တော်ကြီးလိုပါဘိဗတ်တပါရှိသေးရင်လည်းဒီဘုရားရေဘုဒ္ဓရိုးရိုးဘုရားကိုယ်တော်ကမရှိတော့ရင်လည်းတပ်ဖို့ကိုကြီးချက်မှာအဲဒါကမတော်အားပဲမိမိနဲ့ဘုရားဘိဗတ်တပါရှိဘုဒ္ဓကိုယ်တော်ကိုယ်တော်ကျေးဇူးအပ်ပြီးကျေးဇူးပါတယ်။ဆက်ပြောရအောင်။ဝိရာရုတိအတ္တံအတ္တပါတ္တံဝိသမာသီယတေတံအာမေနကိုကျေးဇူးအိမာညာသုတောလိမ္မာတိယံယောကြောင့်ပြ၍သောမပိဒတ်သောသေယဓမ္မတို့ဤသဗ္ဗေါတံအတောဘုရားမြတ်တော်ဤတံပိဒတ်အတ္တိယောတိသံဃိလိမ္မာတိယတိသေယဓမ္မဤသဗ္ဗေါတံဒါဤအဲ့ဒီပြန်ပြီးတဲ့ကောင်ရတာတိလကိုသမာဓိကိုအင်းရာကိုတို့ကိုဖြစ်ခြင်းလည်းရဲ့တိရကိုတော့လူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့ဤသံဃာတံသောယေဇုသီပါညာကုဏောသေယဓမ္မတုကိုသောပြောပြတ္တသုံးမပိတ္တသောသေယဓမ္မတုကိုသံဃောသေတ္တမေတ္တုယေဓမ္မုသတိကေဝိကေတိမေသဗ္ဗဗုဒ္ဓေကေသူရှိပုဂ္ဂိုလ်ဤသမ္ပါဒံသာယကံဝေဒီကံသတောကံသုမာတောသေတုဖြင့်ေမံမိတိရှိခဲ့ပါသောသူမြတ်သူကိုပြပါစေခြင်းအကျိုးမှာယုတိမြတ်သောလက်သုံးမူ၍ရှိဖို့ပါ၏ယေဇဝဗျာယေဇုရဲ့တောင်းရရအောင်ဘုရားတမန်သမုဒိကနာရဲ့ပါဠိနဲ့ထူထောင်ပြီးတယ်မေမဂရနုဘာဝေနဤသို့ရှိဖို့ဘုရားကုညာမနယအရဉာယသောကုသကံစေတတုဤသာဓုဘောဟုတဘောဘုသူယဘိမကံဖယားတိတော်တို့အားတပိသတိကုံသောဥပတဝေဘိဥပပေါင်းတို့သည်စိတ်တဝပပျောက်ကြကုန်သည်သာဖြစ်၏အနေကအန္တရာယတိဘုရေဘုရားဧရိဧဗအယံတွင်အယံပနေရိတေပသေယဘာလုံးပဲဤကျက်နေနော်သဗ္ဗာရိသဗ္ဗပပထာနာရောတိုင်းအလိုမရှိရာဖြစ်ပေါ်၍လာရကြသောယံသာတိတောင်ရှိသည်လည်းသောအတေရပေါင်းတို့သည်အတိတတောအကျဉ်အကျဉ်မရှိသောအဖြစ်ဝိဒတတုဝေဇာတိကေလူကြောင့်ဖြစ်သောကြောင့်ကြုံသည်
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.